ဒါအနုပညာလောကမှာတော့ Academy ဆိုတာအသိမှတ်ပြုကျင့်တစ်ခုပေါ့နော်ဒါနဲ့ကြီးမြတ်ပါလေကိုလည်းအဲ့ဒါကြီးရဖို့တော့ကြိုးစားနေရတော့မဟုတ်ဘူးအဲ့လိုလေစိတ်လည်းမတွေးခဲ့ဘူးကျွန်တော်ပြိုင်နေတဲ့ဗီဒီယိုကားကြီးကတော့ Academy စင်းထဲမှာမရှိဘူးရုပ်ရှင်ဆိုတဲ့ရုပ်ရှင်ကားကြီးတွေကိုလည်းအဓိကထားပြီးတော့ကြီးကျက်ပြီးတော့သူကပိုင်းဖြတ်ပြီးရွေးချယ်ရတာလေကျွန်တော်ရုပ်ရှင်ကားကြီးကိုကျွန်တော်တို့အဓိကတည်ဆောင်နေတဲ့ကျွန်တော်ပေါ်မှာရဲမမြဲတာရိုက်ခဲ့ဘူးတာမရှိဘူးကျွန်တော်မင်းသားအနေနဲ့ရုပ်ရှင်ကားကြီးရိုက်ခဲ့ဘူးတာမရှိတဲ့အတွက်ကျွန်တော်အကယ်ဒမီရဖို့တသက်ကြီးညှို့မှန်းလို့မရသေးဘူးကယ်မီဒီပါရီနဲ့ဆိုတော့သူတော့ဟောဒါအနုပညာလောကမှာတော့အကယ်ဒမီဆိုတာအသိမှတ်ပြုကျင့်တစ်ခုပေါ့နော်ဒါနဲ့ကြီးမြတ်ပါလေကိုယ်လည်းအဲ့ဒါကြီးရဖို့တော့ကြိုးစားနေရတော့မဟုတ်ဘူးအဲ့လိုလေစိတ်လည်းမတွေးခဲ့ဘူးကျွန်တော်ခုနပြောသလိုကျွန်တော်ဟိုလုတ်ခွင့်ရလာတဲ့အရာလေးတွေပေါ့လုတ်ကန်ရခွင့်ရလာတဲ့အရာလေးတွေကျွန်တော်ဂရုတစိုက်သွားနေအဲ့ရဲ့အရာလေးကအကယ်ဒမီစင်းထဲပိုင်အကယ်ဒမီစင်းထဲမှာထိတ်တင်ရမယ့်ဘဝရောက်မယ်လို့ထိတ်ရောက်ပါနော်အကယ်ဒမီစင်းထဲအထိရောက်မဝင်ဘူးဆိုလေကျွန်တော်ဖြိုင်းနေတဲ့ဗီဒီယိုကားကြီးကတော့အကယ်ဒမီစင်းထဲမှာမရှိဘူးရုပ်ရှင်ဆိုတဲ့ရရှင်ကားကြီးတွေကိုလည်းအဓိကထားပြီးတော့ကြီးကျက်ပြီးတော့သူကပိုင်းဖြတ်ပြီးရွေးချယ်ရတာလေကျွန်တော်ရရှင်ကားကြီးကိုကျွန်တော်တို့အဓိကတည်ဆောက်နေတဲ့ကျွန်တော်ပေါ်မှာလဲမမြဲတာရိုက်ခဲ့ဘူးတာလည်းမရှိဘူးကျွန်တော်မင်းသားအနေနဲ့ရရှင်ကားကြီးရိုက်ခဲ့ဘူးတာမရှိတဲ့အတွက်ကျွန်တော်အကယ်ဒမီရဖို့တော့သက်သက်ကြီးညှို့မှန်းလို့မရသေးဘူးဟုတ်တယ်ညှို့လင်းဘူးတာမရှိဘူးဟိုအနုပညာကိုချက်တယ်အနုပညာလုပ်နေရင်တော့အနုပညာအတိုင်းဝိုင်းရတာကျွန်တော်တို့အကြီးအကဲတွေအတက်ပညာရှင်တွေကကျွန်တော်တို့ပိုင်းဖြတ်ပေးရပါတော့ဒါနဲ့အဲ့ထဲကောင်ကျွန်တော်တို့ဇာကားမရှိသေးဘူးကျွန်တော်ကားတွေတော့ပါဘူးလေကျွန်တော်အကယ်ဒမီစင်းထဲမှာပါတဲ့ကားတွေတော့ရှိဘူးဒါနဲ့အဓိကဇက်ကောင်မဟုတ်ဘူးမင်းသားနေရာဆိုရင်ပိုဆိုးသွားပြီအဓိကဇက်ကောင်နေရာမဟုတ်ဘူးအကယ်ဒမီရွေးချယ်မဲ့ဟိုအဆင့်နေတဲ့မှာပါတဲ့ဥစ္စာမဟုတ်ကျွန်တော်အားလုံးရိုက်ပေးလိုက်တာပဲဒါနဲ့ဗီဒီယိုတွေရုပ်ရှင်တွေဟိုတော့အဲ့လိုဗီဒီယိုမှာတော့ရှင်ဆောင်စုတို့ပါလို့ရှိရပါအဲ့လိုမျိုးပါအဲ့အရာတွေကတော့ကျွန်တော်တို့အခုရှိမှမရှိဘူးရုပ်ရှင်တရားဆောင်အကယ်ဒမီစုဒီဟိုဆိုတော့ကျွန်တော်ကအကယ်ဒမီမင်းသားနေရာမှာမင်းသားနေရာမှာလည်းကျွန်တော်အဓိကတရားဆောင်အနေနဲ့ရုပ်ရှင်ကားကြီးမြဲရိုက်ထားတာမရှိဘူးလေဒါနဲ့အဲ့လိုတော့ဇက်တွေထဲမှာတော့ပါဘူးတော့အဲ့လိုရုပ်ရှင်ကားကြီးတွေမှာတော့ရိုက်ဖို့ပါလေအများကြီးတော့ဒါနဲ့အဲ့လိုဇက်ကောင်စီကကိုယ့်အဘွားကိုယ့်အတိုင်းသားမှာမဖြစ်သေးတဲ့ဒီအကယ်ဒမီရမယ်လို့ကျွန်တော်ထိုင်ပြီးတက်တက်ကြီးအဲ့လိုစိတ်တစ်ခုတော့မရှိဘူးလေဒါနဲ့ကျွန်တော်လုပ်တဲ့အဲတရုပ်ဆောင်နေဗီဒီယိုရုပ်ရှင်ရိုက်နေတာကိုပဲကျွန်တော်လုပ်ခွင့်ရတဲ့ဗီဒီယိုကိုပဲကျွန်တော်အားလုံးစိုက်ပြတယ်။ပေးတဲ့ကတိုင်ကြည့်တယ်ချစ်တယ်လက်ခံနေတယ်ဆိုတော့ဒါလည်းကျွန်တော်အကယ်ဒမီပေးနေတယ်လို့ပဲကျွန်တော်ထင်တယ်။ဒါနဲ့အကယ်ဒမီဆိုတာကိုကျွန်တော်စိတ်ထဲမှာဘယ်လို့မှတက်ထက်ခံစားလို့အဲအလားရမရ။ဒါပေမဲ့အနုပညာသမားတွေရသွားတယ်ပြုသွားတယ်အားအားတွေတော့ကျွန်တော်ကြည့်တယ်လေ။ဒါဘာပဲဖြစ်ဖြစ်ထိုက်တန်တဲ့လူတွေကိုပေးတယ်လို့ပဲကျွန်တော်မြင်ပါတယ်။ကျွန်တော်လည်းသိအဲ့ဒါကြောင့်အလံမမီဘူးဖြစ်နေတဲ့အုံနောင်းနေရ။အဲ့လိုဘယ်လိုလဲယုံကြည်ကားမှာတော့အကိုပြောမှဆိုအဲ့လိုအဓိကအရန်ကြားတယ်အများလည်းမရဖူးလေးရဖူးခဲ့တာမရှိဘူးအဲ့လိုပေါ့အဲ့လိုပေးလာမယ်ဆိုလို့ရှိရင်ရောအဲ့လိုအခွင့်အရေးမျိုးဒါဘယ်လောက်ထိရောဒါလုပ်ချင်လဲအဲ့ဒါတော့ပေးလာတဲ့အလုပ်ပေါ်မှာနည်းနည်းများများပေါ့နော်ပေးလာတဲ့အလုပ်ကိုတော့လက်ခံလိုက်ပြီဆိုတဲ့ကတော့ကျွန်တော်အကောင်းဆုံးဖြစ်အောင်အခုဗီဒီယိုလေးရုပ်ရှင်လေးရုပ်အတူတူပဲလေဗီဒီယိုရုပ်ရှင်ဟောဆိုတာအဲ့ဟိုကျွန်တော်အများနဲ့ကိုလုပ်ခွင့်ရတဲ့ဒီအနုပညာတော့အများနဲ့ဂရုတစိုက်တော့ကြိုးစားနေပါအော်ကျွန်တော်တို့ရုပ်ရှင်တွေဗီဒီယိုဒီဇလံတွဲတွေဒီမကပဲနေအဲချင်းစုဖြောပြေးတွေမှာပဲဖြစ်ဖြစ်အခုအဲ့အရာတွေအပြင်ပေါ့အခုလို MCR ဗျူးတဲ့အခါကိုလည်းအချိန်ပေးပြီးကြီးစုပေးတဲ့အတွက်ရန်ရန်ကိုကျေးဇူးတင်ပါတယ်ကျွန်တော်တို့လည်းနှက်သက်ခြင်းမနှက်သက်ခြင်းပဲဖြစ်ဖြစ်ဝေဖန်ခြင်းတိုက်ခိုက်ခြင်းပဲဖြစ်အမျိုးမျိုးဟိုကျွန်တော်တို့အကြံဉာဏ်တွေပေးလို့ရပါတယ်ဘာဖြစ်ဖြစ်ကျွန်တော်တို့အတွက်အများအားအားပေးနေတဲ့ပြည်သက်တွေရော MC ဟိုကြာလေးကိုကြည့်တဲ့အများအားကြည့်ရှုအားပေးနေတဲ့ပြည်သက်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်